ကနေ့ရုပ်သံလိုင်းကိုကြည့်ရှုအားပေးနေကြတဲ့မိဘပြည်သူများအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဟာတိုင်းနာလူမျိုးပေါင်းစုံ၊ဘာသာပေါင်းစုံ၊ချစ်ချင်ရင်းနှီးစွာနဲ့အထူးတကွအရှင်တွဲနေထိုင်လာခဲ့ကြတဲ့နိုင်ငံတနိုင်ငံဖြစ်ပါတယ်။လာမယ့်ဒီဇင်ဘာလဆိုလို့ရှိရင်တော့ခရစ်ယာန်ဘာသာဝင်များအတွက်ထူးမြတ်တဲ့လတလဖြစ်ပါတယ်ရှင်။ဒီဇင်ဘာလဟာဆိုလို့ရှိရင်တော့ခရစ်တော်ဘုရားသခင်လူလောကမှာစတင်ကြွချီတော်မူလာတဲ့လလူလောကမှာဖွားပြတော်မူလာတဲ့လတလဖြစ်တဲ့အတွက်ဒီဇင်ဘာလကိုကြိုဆိုတဲ့အနေနဲ့ပျော်ပွဲရှင်ပွဲများဆွေဒီဇင်ဘာညတညကိုလည်းပြုလုပ်လေးရှိကြသလိုကယ်ရယ်ဆင်ခင်ထွက်ပြီးတော့ခရစ်တော်ဖွားပြတော်မူကြောင်းတည်ငောင်းများကိုလည်းပါလေးရှိကြပါတယ်ဒါကြောင့်ဒီကနေ့မှာဆိုလို့ရှင်လေရှက်ပြည်နယ်တောင်ပိုင်းတောင်ကြီးမြို့ကရင်နစ်ချင်းခရိယံအတင်းတော်မှာဆိုလို့ရှင်တော့အမျိုးသမီးအတင်းမှကြီးမှုပြောကျင်းပတဲ့ခရစ်စမတ်အကျိုးဆေးရောင်းပွဲတော်ကြီးကိုကျင်းပပြုလုပ်နေပါတယ်။ဒါကြောင့်ဒီကနေ့ကျင်းပပြုလုပ်တဲ့ဆေးရောင်းပွဲတော်နဲ့ပတ်သက်ပြီးတော့မိဘပြည်သူများသိရှိစေနိုင်ဖို့အတွက်ကျွန်တော်စကန်နဲ့မှရိုက်ကူတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မိဘပြည်သူများရှင်ဒီကနေ့မှာကျင်းပပြုလုပ်တဲ့ခရစ်စမတ်အကျိုးဆေးရောင်းပွဲတော်မှာတော့ငါးကြုံဝတ်တလုံးကြုံမော်ဟင်ငောင်းကော်ပြတ်စိန်သုံးဟင်ထုံးခောက်ဆွဲအမျိုးမျိုးတောပူနွေဝတ်တချင်းတင်မော်တီထောင်းမုံမျိုးစုံအေးမျိုးစုံကရင်ရိုးရာဝတ်စုံများခရစ်စမတ်အထိမ်းအမှတ်ပြုဖို့များကိုဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ရှင်ကျမတို့အမျိုးသမီးတသိန်းထဲနဲ့လှုပ်လို့မရပါဘူး။အသိန်းတော်တစ်ခုလုံးပါဝင်မှရတယ်ပေါ့နော်။လူငယ်လည်းသူတို့ရောင်းကူပေးတယ်၊လူကြီးလည်းရောင်းကူပေးတယ်၊ Sunday School ကလေးအသိန်းတွေလည်းရောင်းကူပေးတယ်။ကျမတို့အမျိုးသမီးအသိန်းလည်းရောင်းတယ်။အဲနဲ့ရောင်းပြီးမှစာလက်မှတ်တွေလည်းရောင်းတယ်။ရတဲ့အဲအရင်ပတ်စာကနေပဲကျမတို့အရင်ထောင်ပြီးဒီပွဲပြုလုပ်ပါတယ်။ကျမတို့ဇေယျပွဲကျူပြုလုပ်ရတာကတော့ပျော်ပွဲရှင်ပွဲနဲ့မိသားရဖွဲ့နိုင်ဖို့ပဲဖြစ်ပါတယ်။ကျမတို့အင်းကြီးချင်းအသိန်းတော်တွေရောအင်းကြီးချင်းလူတွေရောလက်လက်မီတလောက်ပေါ့နော်။ကျမတို့ရောင်းတဲ့လက်မှတ်ရောင်းတဲ့လူတွေစီတွေရောကျမတို့ဒီတကွာမိသားရဖွဲ့ဖို့ဖြစ်ပါတယ်။ပြီးကျမတို့ဒီလိုပျော်ပွဲရှင်ပွဲပြုလုပ်ဖို့အတွက်ပဲပေါ့နော်။နောက်ပြီးကျမတို့ဒီအစီအစဉ်လုပ်တဲ့အခါမှာလည်းကျမတို့ကျန်းစာကျောင်းသားတချို့လည်းအများကြီးလာပြီးပါဝင်ကူညီပေးပါတယ်။ကျမတို့ခရစ်စမတ်အစီအစဉ်ကတော့ဟိုခရစ်စမတ်ဝပြုတ်ချင်းအစီအစဉ်ရှိတယ်။ဝပြုတ်ပြည့်လို့ရှိရအတူတကွာစားတော့ကြမယ်။ပြီးဟိုခရစ်စမတ်အကျုံညမှာကျမတို့ပျော်ပွဲရှင်ပွဲခရစ်စမတ်အစီအစဉ်ရှိတယ်။ခရစ်စမတ်ပြာစာတို့နိပါစင်တို့အကပဒေသာတွေပေါ့နော်အမျိုးမျိုးအဲ့ဒါတော့ဟိုခရစ်စမတ်အကျုံညမှာပြုလုပ်မှာဒီနေ့မှာကျင်းပပြုလုပ်တဲ့ဇေယျောင်းပွဲတော်မှာလူကြီးလူငယ်များရဲ့ဇေယျောင်းချနေမှုနဲ့အတူဝယ်ယူနေကြသူများနဲ့လည်းစီကားလျက်ရှိနေပြီးကုန်တော်ချီးမွမ်းမှုများကိုလည်းမြင်တွေ့နိုင်မှာဖြစ်ပါတယ်ရှင်လူငယ်နဲ့အခန်းကန်ကတော့ဒီဖက်ဟိုအားကစားဖက်နဲ့ပြီးတော့ဒီမဲပေါ့နော်ကလီလေးဖောက်တဲ့အမျိုးအပြော်မဲအစည်းစင်မှာပေါ့နော်ပေါဝင်ထားပါတယ်ပျော်ပွဲရှင်ပွဲလေးတစ်ခုပေါ့နော်အဲ့ဒါကွာအရင်ကြီးလဲဟိုကိုလှုပ်လှုပ်တဲ့ဥစ္စာကိုမျိုးပေါ့ဒီအဲ့ဒါလေအများကြီးလားလဲသူရရပေါ့နော်ပြီးတော့သူတို့ကြည့်ချင်းဖြစ်ပျော်လဲပျော်ပါရပေါ့နော်ပျော်ဒီလိုမျိုးဘာမှအခက်ခဲမရှိပဲနဲ့အားလုံးပြီးဆုံးသွားတာပေါ့နော်ပျော်အားလုံးလဲပျော်ကြတယ်ပေါ့နော်အဲ့အတွက်လည်းအရင်ရွှေချမ်းစိတ်ချမ်းသာပါတယ်လို့လူငယ်တွေပေါ့နော်သူတို့ပြလူငယ်တွေဦးဆောင်ပြီးရောပေါ့ဒီမျိုး citizen မှာ postcard ကလေးလေအဲ့အားလေးလှုပ်တယ်လှုပ်ပြီးခါကျတော့ဟောတဖွဲ့လုံးကပျော်ပါပါပေါ့နော်အဲ့လိုမျိုးအိမ်ဒီမှာလိုက်ပြီးတော့ကက်တယ်စီအောင်ပွဲတော်ဖြစ်မြောက်ရေးအတွက်တလခန့်ချူတင်ပြင်ဆင်ထားရတာဖြစ်ပြီးတော့ဒီကနေ့မှာကျင်းပပြုလုပ်တဲ့စီအောင်ပွဲတော်ဟာလူငယ်အချင်းချင်းအသင်းတော်အချင်းချင်းမိတ္တဟာယဖွဲ့နိုင်ရန်အတွက်ရည်ရွယ်ထားတာဖြစ်ပြီးပျော်ရွှင်စရာပွဲတော်တစ်ခုဖြစ်ကျင်းပပြုလုပ်တာဖြစ်တယ်လို့သိရပါတယ်ရှင်။ခရစ်တော်ယူဆောင်လာတဲ့ငြိမ်းချမ်းရေးဟာတကပလုံးအတွက်ဖြစ်စေပါနော်ကျမတို့မြန်မာနိုင်ငံသူနိုင်ငံသားလုံးအတွက်ငြိမ်းချမ်းရေးဖြစ်ဒီခရစ်တော်ယူဆောင်လာတဲ့ငြိမ်းချမ်းရေးကိုကပတ်မြန်မာပြည်သူပြည်သားအားလုံးရရှိခံစားနိုင်ပါစေလို့ပြောချင်ပါတယ်။ယာဒီဥတော်လည်းအချမ်းလို့ပေါ့နော်အားလုံးရဲ့ရင်ထဲမှာလည်းအချမ်းမှုလည်းရှိမယ်ပြီးခါကျတော့ဒီနွေထွေးမှုလည်းရှိမယ်ခရစ်စမတ်လလေးဖြစ်ပါစေပျော်ရွှင်တဲ့ခရစ်စမတ်လလေးဖြစ်ပါစေလို့ပြောချင်ပါတယ်။ဒီကနေ့စားပါတော့မြဝပြည်သူညေကိုမတော်များရှင်အခုကျမတို့ရဲ့ကိုတန်ဆက်ပေးကြတာကတော့ရှက်ပြည်နယ်တောင်ပိုင်းတောင်ကြီးမြို့ကရင်နစ်ချင်းခရိယံအတင်းတော်မှာကျင်းပပြုလုပ်တဲ့ခရစ်စမတ်အကျိုးဆေးရောင်းပွဲနဲ့ပတ်သက်ပြီးရိုက်ကိုတန်ဆက်ပေးကြတာပဲဖြစ်ပါတယ်ရှင်။ဒီခရစ်စမတ်အကျိုးဆေးရောင်းပွဲကိုတော့အမျိုးသမီးအတင်းမှဥဆောင်ပြီးတော့ကျင်းပပြုလုပ်တာဖြစ်တယ်လို့လည်းသိရပါတယ်။ကျေးဇူးအားပေးခဲ့ကြတဲ့မြဝပြည်သူညေကိုမတော်များအားလုံးစိတ်ချမ်းသာခြင်းကိုယ်ရေးကျန်းမာခြင်းနဲ့ပြည့်စုံကခရစ်စမတ်အချိန်ကာလမှာပျော်ရွှင်ခြင်းများစွာကိုပိုင်ဆိုင်နိုင်ကြပါစေ။ကျေးဇူးတင်ပါတယ်ရှင်။